YouTube မှာ channel မှာတင်ဆက်ထားသောဗီဒီယိုစကားတစ်ခုလုံးကိုဖြစ်စေတစိ့ဒေတာကိုဖြစ်စေကူးယူခြင်းအခွေပွားခြင်းနဲ့မြည်သည့် social media ပေါ်တွင်မဆိုထုတ်လွှင့်ခြင်းဖြန့်ဖြူးရောင်းချခြင်းများကိုအမှုပညာရှင်များ၏အကျိုးစီးပွားထိခိုက်စေနိုင်သောကြောင့်အလေးနက်တားမြစ်ထားပါရခင်ဗျာကူးယူဖော်ပြခဲ့ပါကစက်သွေးဥပဒေပုံမှာ66ကားငယ်ရဖြစ်စေရုပ်မြင်သံကြားနှင့်ဗီဒီယိုဥပဒေပုံမှာ33ခခွေရဖြစ်စေလိုအပ်သလိုတရားစွဲဆိုမည်ဖြစ်ကြောင်းနှင့်3နှစ်ထက်မပိုသောထောင်နဲ့ငွေဒဏ်သိန်း30နှစ်ရလုံးဖြင့်ကြားတင်နိုင်ကြောင်းအသိပေးအပ်ပါရခင်ဗျာကောင်းကောင်းကပ်ပြီးတော့
费也不算这个，我六百块就五两那米。那是个也是我带来一把的钱。带米币，俺那现在面子老高了，工标比他，一差一没。但人家骗钱的多些，把的钱。不算这个，六百多来个。和欧苏那样的破人没了，咱们不赢。这路前前塞过六百多，白路的面上看少那都帮你带开点了是吧？俺这帮身上。明个喇叭声，马上有酒钱来嘛，就坐来吧嘞。你身边是白人嘞，你妈自家搞自家的面糊，姐姐呢说呢，苦呗，马上有酒钱来，我十块六台来呢。明天炒哪一块呢？你另外哪一块钱呢？自家的面糊真是白多毛皮了，我提来不是让我皮压了，烤两包，两来过来，你差不没面糊呢？马上有酒钱来，我要继续的，得要钱是台我，结束的马来西。他的枪呢，松松多的，提着些的枪没见到嘞。电脑提他那垃圾变器变嘛几年没？他那一记的，错吗？都对俺下笔吗？没事又变没？多大了嘛？你那个骗子蛮低的，他那个啥的就招架了，都给他骗。别把那个公里公司就不要钱，这个不管谁，是要招架的，你不要不要不要，我不给他，全部给他，全部管他给他，你不给钱，我后面要完的，我收就归给他完。哎，你可不要听对，啥叫杀人打人嘞？我后面那个管。好了，不管了。哎，不管你干啥，等等等。现在来五秒钟，再送来干啥来？那个介绍。我没了八单来呀，没了送啥的，哪去呀？断了。好，这个钱，后面注意抓的，这家来放啥就没。那地方我看看哪买的，记呀。都被我们的发展的事情。我说都该怎么样做。你说的啊你给啥你还能够搞的过去。他他妈的他妈的他的脸色地家地家你今天的三个人说两句吧 OK 下来下他妈我都得要个困得爸爸不要送他妹妹
ใช่มิ้นเจอตีจ้าเลยเนาะตีจ้าว่าเลยเสียจนเราส่งงานเราอยากเราเปลี่ยวอะไรดีมือเนี่ยมันแล้วมากันมือมีโอเคเนี่ยตาเอาเงินส่งมาเลยเสียตุ่มมามองต้องส่งเลยกูจะงานจะไปเจ้ามือเยอะเลยนั่นตีจ้าว่าเลยเสียขึ้นมาเลยเสียเสียตาเลยถ้าส่วนยิ่ง ก็มีเพื่อนคุ้ดตีอยู่ถ้าส่วนยิ่งที่กี่สาวรู้ล่วงมาเลยเสียจ้าวสิลูกว่าอารมณ์เนี่ยปัตตานี่เนี่ยดูดามุตคู่เจ้าเนี่ยไม่ใช่มีอย่างนี้ไม่ต้องเป็นเจ้าอย่างนี้รู้ยังมาเลยเสียเอาดีสุดเลยที่สุดแล้วโอ้ชูตัดอยู่สิ่ง ว่าอะไรเนี่ยนี่อ่ะตุ๊ดตัดมาตะโก้ดูตอนนี้เป็นยังไงครับสิ่งที่เราได้ใช้เนี่ยจ้ะเนี่ยเราจะบอกนี่กันได้ไหมอาจารย์ให้เนี่ยจ้ะ ไม่ใช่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 
Ah!
家家的遗产了呀，你看那个来没来？来呀，老师，你来对了。哎呀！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 哎
ไอ้ยายาไรมาซูจูโกจิ่จั่นลงดูดีลุ่เหมี่ยวอย่างเนนี่บ่ใช่อ่ะเนี่ยดิเต้นบ่ลงออกเสียเอ้ตัวเสียเนี่ยไถ่ไต่ต่วยต่วยบ่ต่วยเย็นเนี่ยต่วยมาไปยาเลยไอ้บ่เสียชิเนี่ยมาบ่รู้เลยดิกองนี่กี้เลยบองจิ้นน่ะดิอ่าเนี่ยซวยจ้าดิกองนี่ยกขึ้นลงนี่ดิเต้นบ่ลงออกเสียเอ้ตัวเสียเนี่ยไถ่ไต่ต่วยต่วยบ่ต่วยเย็นเนี่ยต่วยมาไปยาเลยไอ้บ่เสียชิเนี่ยมาบ่รู้เลยดิกองนี่กี้เลยบองจิ้น
ไอ้น่ะตรงนี้กูขึ้นได้เลยส่วนแม่เลยลิสั่นชวยอ่ะล้างกระดานตะมาอูมโยขึ้นได้เลยยินดีเลยตะนี่สั่นชวยอ่ะปะสั่นหลูๆอูมโยขึ้นสิมากุมดีโตตึ้งเนี่ยปองไล่อูมโยขึ้นอ่ะแหละแม่มาพี่มาชื่อนี่แหละตุ๊ดตาอ่องตึ้งสิโตะนี่กูตึ้งเตียปูนี่จ้ะสู้တော့จ้ะสู้นี่เตียพี่ลูกขึ้นอ่ะตุ๊ดตาสิปะสั่นหลาปูได้เฉยมาสั่นชวยอ่ะตุ๊อ่องสาจุดิหลูจินน่ะเนี่ยดีมาชื่อเนี่ยตุ๊ตะเป้โตะเพ็ดละเน
မျိုးခင်ဒုတိယအိမ်လောင်းနေရတဲ့တတယောက်ရှိနေတယ်။ဟော तू ကဒီစာချုပ်တွေကိုလိုချင်လို့ဒီမိုက်တွေကိုငှားပြီး तू ကတစ်ဖက်လက်နဲ့သူ့ခံလိုက်တယ်ဗျ။အားလုံးကိုအတိအကျသိရအောင်ဒီကောင်တွေရဲ့နေရဲ့အသီးသီးကိုကျွန်တော်တို့အပိုင်စုံစမ်းရမယ်ဆရာ။မှန်တယ်ဆရာတင်ရွှေ။အောင်တင်းရဲ့အိမ်ကိုဆရာတင်ရွှေသွားတာ။ဘာကြောင့်ထူလဲ။အောင်တင်းမရှိဘူးဆရာ။သူ့စပည့်မောင်တုံးကသူ့ဆရာလူသက်သမားတွေကိုအနေလိုက်ရှာနေတယ်တွေ့လိုက်ပါတယ်။ဟုတ်လား။တို့သားသူသွားကြမယ်။ဟုတ်ကဲ့။Ah!
票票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 票ကျွန်တော်ဆိုရင်စင်းနေဖြစ်သွားတာဟုတ်ပါလေဆရာအဲ့ဒီအချိန်မှာအောင်မင်းကဝင်လာပြီးကျွန်တော်တို့တိုက်ခဲ့တာဟာကွာအောင်မင်းကဒီလိုလားရတယ်သူတို့ချင်းမပေါင်းမိခင်မှာဆန်ရွှေဆိုတဲ့ငါငွေငွေချင်းငယ်လေးပုံပြီးတော့ခေါင်းချင်းရှင်းလိုက်ခိုင်းလိုက်ရင်ဖြစ်ဒီကောင်လေးရလေငါလိုပဲဆန်ရှီတို့အဖွဲ့နဲ့ပြဿနာဖြစ်နေရတဲ့တူတယ်ဒီကနာဒီကောင်လေးကငါနဲ့အဖေချာမှာငါထင်သားသလိုများဖြစ်နေပြီလားဟိုမဟုတ်သေးပါရန်သူကရန်သူပါပဲလေအဲ့ပြောမှတည်ရင်လည်းဆင်ញင်ဖို့နေပါလိမ့်။ဥပဒေရောဥပဒေရောက်တတ်တယ်။ပြောဆေးတော့လဲ။ဆေးတော့ပြင်ခွေးလုံတော့အောင်ပါ။ဟုတ်တယ်။တော့လဲ။အေးဟုတ်ပြီ။ဟာလာ။ဒီငါတော့
ဒီတပ်ပုံပန်ရှင်ဥထုံးမောင်မှာမတွေ့တွေ့အောင်ရှာမှာဖြစ်တော့မယ်။မင်းကပြောတယ်ဥထုံးမောင်နဲ့တွေ့ရင်တခုခုတော့ထူးကြမယ်။အဲ့ဒါပါလေ။ဘယ်လိုလဲ။အဲ့ဒီကိစ္စအတိအကျသိရအောင်။ဥထုံးမောင်အမြန်ဆုံးလိုက်ရှာမှာဖြစ်တော့မယ်။ ရွှေစင်းကငငယ်ကြီးလေးဈေးတော့တာကြည့်ပြီအားကြနေတယ်တူတယ်အားကြနေတာမဟုတ်ပါဘူးကို့ဝေဒနာနဲ့ကို့အားငယ်တာရွှေစင်းရလဲကွာဘာမှအားငယ်စရာမလိုပါဘူးကို့တယောက်လုံးနားမှာရှိနေတာဟုတ်လွတ်တာရှိရင်ကို့ပြောလေရွှေစင်းတွေ့မလို့ပါဘူးအခုလိုမေးတာပဲကျေးဇူးတင်ပါရွှေစင်းမှာကို့ရောက်လို့ရှိနေရှင်သာရှင်းပါတာရှင်းစင်းပြန်ရွှေစင်းတွေ့မလို့ဆက်ပါနေ ဘယ်ဟုတ်ပါ့မလဲရွှေစင်းရဲ့ကို့ဘာမှအားမလာပါနဲ့ကို့ကလေရွှေစင်းတဲ့ဖူးကြီးနေကို့ကိုကျင်းနဲ့နေတာဟုတ်လားဒီလောက်တောင်လေးကြောရှင်နေလို့ထားရှင်မှာလုံးရှိနေတယ်ကို့ကိုချင်းနိုင်ရှင်သွားတယ်ထားချာမေးတာလည်းတတ်တယ်လို့ရွှေစင်းလည်းတကယ်ချစ်ရပါဘူးအဲ့လာကြောင့်ပြောတာပေါ့ရောကတစ်ခက်နဲ့ကို့ကိုအပင်မဲ့မခံနိုင်ပါနဲ့လို့ကို့လိုမျိုးရှိပြီဆိုရင်ရွှေစင်းလည်းထားလိုက်လို့
ยาลีเดียวกับมีดลีเดียวกูชี้ยิ้มสวยสามหมู่ตาเป็นไงตู้เจ้าสุรีเจ้าดีโลเปล่าไรเนาะกูยิ่งจะมาขนาดนี้เราจะกาเนี่ยมาเลี้ยวเล็ดท่าบูเจ้าเปล่าไรเจ้าตาเงี้ยเลยเอาหน้าอันนั้นเอาหน้าอะไรรู้เลยแต่หัวปากไม่กูเหี้ยตัวกูยิ่งเนี่ยยิ้มนี่จังตั้งเงี้ยจีนี่เลยพี่เด็กเนี่ยมาเลี้ยวยาวเลยกูไปทายพี่ยอ กูยิ่งดูแลด้วยรู้ว่าแต่กูยิ่งนิยมเลยตัวมีเวเนี่ยทุกที่ไปทายไม่รู้ว่ามีอะไรเฮ้ยถ้าดีเส้นนั้นนี่ตัวยี่มาลีบอกกูยิ่งอยู่ด้วยมั้งโอ้ตัวยี่มาลีมาลีมาชีเลยตัวกูกูไม่เปล่าเปล่าจูซานกูเป็นลืมสันนิมิเม่กูเชื่อนิมิเม่เองอารมณ์กูไม่ใช่ พาไปพี่ช่วยกันสั่นเนี่ยแค่พี่ลายเองเนี่ยมีกูยอมอยู่ช่วยสั่นเลยแต่ถ้าอย่างนี้ไอ้ที่กองว่าโอ้ตรงเนี้ยเจ๊สั่นนี่ดำก้อนอยู่ไหนก็จะกูใหญ่ก้อนใหญ่เยอะมากคุณไหนน้องคุณตุ้งในงานจ้างนี่เป็นอะไรบ้าชิ้นสูงนี่แล้วมั้งเนี่ยมาลีสิวลาวิก็ทักไปตั้งหลายเปลี่ยนท้อหลายเนี่ยอีกการนั้นจะคู่คู่จะคู่คู่
ปู่อยู่ตีจ้ะถ้าเพียงอ่องเต็งเนี่ยปัดตะพี่တော့မတို့တစ်ခုတော့ဖန်ကြီးရအောင်ဆရာပူပါနေမှာဆရာမှာတိုက်ခွက်တစ်ခုရှိတယ်ဆိုဘုရားတတ်တွင်ဖြစ်တဲ့ဆိုလို့ပေါ့မှာဒါပဲဗောဒီမဆုံးတိတ်တော့ပြီးတော့ငါတို့ဂူညာဒီကောင်းအဲ့ကိုဝင်ပြီးတော့အတန်လုံးတရုတ်တူတော့တိုးဆောင်တိုးဆက်ပြီး Daddy Parking Night. Oh, Parking Dwell. See how topping was about. Don't only let simply let him out. Eh, name of option. I am a solution of wizard. You can't hear me. Hey, Benny, oh, Pocket, the lady, no. Papito, put him in the middle. Yes, it's seen it. We go new. Let's hope that they don't get down. ဒီကြောင်ပြောနေတာအဲ့လေငါလည်းမြို့ဒီကိစ္စကိုစုံစမ်းခိုင်းထားတာနင်းဘက်ကသိကြတယ်ဆိုရင်ပြီးတာတက်ပြောဒီလိုပါဗျာသူ့နာမည်အောင်မင်းတဲ့နိုင်ငံသားနေအကြောင်းပဲပြန်လာပြီးတော့ကျွန်တော်တကယ်ချင်းတိုက်ရှိရအင်တိအိမ်မှာခဏခဏနေတယ်လို့သိရပါတယ်တကယ်ဟုတ်ဒီတစ်ခါမင်းမဆိုးသိတော့ အောင်ဆုံးစမ်းပေးနိုင်တဲ့အတွက်မင်းကိုငါဆက်ပြီးကြည့်လို့ရတယ်။ဒီတော့ငါအနေနဲ့ဆရာသူ့စီတော့မှာအေးဒီညငါသူ့စီကိုသွားပြီးတော့စရင်အပြက်ရှင်းရအရေးကြီးတာမင်းဗျာဘာဖြစ်လို့လဲဆရာဘာဖြစ်လို့လဲဆိုတော့မင်းကနှုတ်မလို့ဒီလိုကိစ္စမျိုးကဘသူ့စီကိုမှပေါက်ကြားလို့မရတယ်ပြည့်ရို့လဲလို့ ဒီအိမ်ကရှိရှိတော့ပါဘယ်ဖောက်ပါဆရာသူတို့မတင်းလာတော့ဘူးဒီ
ဆက်သက်တော့လူသက်သမားတွေပေါင်းတော့မေတ္တာပါတော့လေမေတ္တာတော့သစ္စာမရှိတယ်ကောဘေးကအတန်တန်မှားထားရတဲ့နာမင်းမလို့ကွာမဟုတ်ဘူးမဟုတ်ဘူးဆရာကျွန်တော်ဒီမှာလောက်ပါတယ်ဆရာကျွန်တော်တောင်းပါမယ်သူကဆရာကိုအရေးကြီးတဲ့စကားပြောဆရာရှိတယ်ဆိုဆရာစီကိုခေါ်လာတယ်မလို့ပါဘူးကွာခင်ဗျားတို့ရေချုံတော့ကဘာသဘောနဲ့ရှောက်တိုက်ခင်ဗျားတို့လိုက်နေတဲ့အကုန်လုံးကိုအကျုပ်သိတမျိုးမထင်ပါနဲ့ကွာတို့တွေကမင်းရဲ့ရည်ပုတ်ပေါ့ကွာနားလည်မှုတွေလွဲနေတာကိုသဘောပေါက်အောင်ရှင်းပြစီမင်းတို့လိုက်နေရတာခင်ဗျားအကျုပ်ကိုဘာတွေရှင်းပြမလဲကျုပ်ကတော့တခုမှနားမလဲเอ๊ะเมียไอ้นี่โน้าเลยล่ะกูตะบ้อป่าวนี่ตะคูสิชิ่บอย่างจริงถ้าใบแม้ที่มาเปล่าก็เมียยุ่งจริงมั้ยสุยกล้วยกูก็ได้เล่นแค่เมียดูอารมณ์ต่ําอยู่ตะเนี่ยก้องมั้ยชอบจ้าสุยပြောတဲ့စကားတိုင်းဖြစ်ရတယ်။ဒါမှမဟုတ်တခုတော့ပြောထားမယ်။ကျုပ်ကမကြောက်တယ်။ခမည်းအိမ်ကိုကြိုးလိုက်ခဲ့။မောင်တို့ကျားစီမင်းအိမ်ပြန်နေ။မနာမလိုက်ခဲ့။ဟုတ်ကဲ့ဆရာ။ကျေးဇူးတင်တယ်ကွာ။ကဲဟိုတော့ကြာ就費了呗南海家嘛公務員換他了。就費了呢西瓜班就就是。是不是新聞了哇。哎奧明說的搞民費的配音哦。阿進撒了到沒搞了民費啊都過來偷進來。哎我地搞啊沒見沒那屁屁了。民費漏講超你。哎我搞了黑屁炸了。哦。他說你阿費真的是變了。ဒီကောင်အဖေတည်ရင်ရပြီတော့အဖေနောက်ကနောက်ရောက်ခံနိုင်ရင်ဒီကိုရောက်လာတော့အမှန်တော့ငါကြီးဟာအကိုကအဲ့လားတည်လို့အဲနိုင်ငံရနေပြီတော့အကိုကိုတိုင်းဒီမှာရှိတဲ့ကိုယ့်တပည့်ကိုဖမ်းပြီးတော့အကြောင်းကြားလိုက်မင်းပြေလာကိုရေစိတ်ကသွားဆောင်ချူမှားလိုက်ဒါပေမဲ့အဲ့တော့လုံးဝမဖြစ်နိုင်ဘူးအဖေပြန်လာမယ့်နေ့ကကျွန်တော်ကိုယ်တိုင်ရေစိတ်ကိုသွားချူအဲ့ဒီနည်းနောက်ကြပြီဘယ်လဲစိတ်မချလို့နောက်ကလိုက်တယ်အဖေကိုလုံးချံပြီးတတ်သွားတဲ့လူတတ်တမာတွေခမရတပေဒါကိုကျွန်တော်တနေ့ကနေလမ်းတွေ့လိုက်တယ်ကဲခမရဘယ်လိုညင်းမလဲပြောဟုတ်တယ်လိုက်အဲ့တော့အကုန်ဝင်ခံအဲ့ဒါမှတစ်ခုတော့ရှိတယ်မင်းပြောကငါတို့တတ်တာမဟုတ်အောင်မင်းရဲ့တိုက်ခိုက်ချက်ကိုအကုန်တော့ခုခံကာဝင်ရင်းနဲ့မင်းမျိုးလို့စားတာနဲ့ထိုးမိအဲ့လိုမျိုးပြေးပြရတယ်ဟာခင်ဗျားတို့ရဟုတ်ကောဟုတ်ရဲ့လားဗျခင်ဗျားတေးချာမှပြောနေဩမင်းပြေးရဲ့ပစ္စည်းကိုလူပြေးသွားပြီဆိုတော့သူဟာမင်းပြေးရံသူစစ်ဆိုတာတေးချာနေပြီအဲ့ဒီနေရာဖြစ်ပြခဲ့တဲ့ဖြစ်ပြကိုမင်းမျက်စိတစုံမြင်ခဲ့ရတယ်ဆိုတော့အဲ့ဒီမြင်ကိုမင်းပြန်စဉ်းစားကြည့်ဟုတ်ဒါဆိုတည့်ရခံအစ်စ်ကဒီလူပဲဖြစ်ညာလူတွေချုပ်ပြီးစေနာနဲ့ကာမီချုပ်ပြီးတည်ခဲ့ရညာလူအားချုပ်ပြီးညာလူအားချင်းချင်းကြောက်ရတယ်ဟာညာဟာညာဘောပေါက်လဲဆိုကိုချင်းပြတ်တယ်ဟာဒီပဲတည်သွားတဲ့ကွန်မိတ်ဆွေတို့ဒင်းကိုလက်စားချေပြီးမှပြန်လာကြောက်တယ်တို့ကျွန်တော်ပဲလက်စားချေ
ဲ့ဒီအောင်မင်းဆိုတဲ့ကောင်ကဦးမျိုးခင်ရဲ့ပုံကိုကြာကြာပါလာတယ်ကြာကျွန်တော်သူ့ကိုဦးတိုင်းသွားဆောင်တွေ့လို့အောင်မြင်ပါလေကွာသူတို့အချင်းချင်းပြိပကဖြစ်ပြီးတေးကုန်တော့လေငါတို့ကျူးလွန်လာတဲ့လူတန်းမှုအလိုလိုပျောက်သွားတာပေါ့ကွာပြောတော့ခေါလို့
န်းနေရစပြီးတော့ရှာပြစ်လိုက်လို့တို့ဘက်ကတော့အစင်နဲ့မယ်ဒီလူကိုလောက်လောက်သားလာအောင်ဆုံးမပြစ်မယ်တည်ရတဲ့ထိမှတ်မှာပြန်နားမကွာဘူးဘယ်လိုပြရစရာအစင်ပြူတာပြူလို့ပါကွာဒီဟောင်းချစ်ရိုးရိုးသားနဲ့မြစ်တောင်တောင်းပြီးရရင်အဲ့ဒီအဲမျိုးဒုညတိုင်ရရှိပြအဲ့တော့မျိုးစပ်ချင်ဆင်းစလို့ကြောင်းလိုက်တာဆိုပါလေဆရာဘာသာမြစ်တောင်ချင်ဘူးလို့ထားစရာပြေဟုတ်ပါဘူးဒီမှာဆန်ရွှေတဲ့ပြန်ပြန်ကွဲသွားပါစေရွှေစင်ချင်ဒီလိုဖြစ်လို့ကြောင်းပိုင်တဲနိုင်မှာချစ်တယ်ပီတာဆုံးစီအားရွှေစင်းချစ်လို့လည်းပါတယ်။ရွေးပါလေကွာ။သူ့ကိုအကြောင်းပြချက်တစ်ခုခုနဲ့ဆွဲဆောင်ပြီ။အဲ့ဒီအပေါ်မှာဒုက္ခပေးလိုက်မယ်ဆိုရင်ရွှေစင်းလေးကလိုလိုမှလက်ကိုရောက်။အဲ့တော့သူ့ကိုပေါ့တယ်။ပေါ့ပါဆရာပေါ့ပါ要有少花布江西你让的地哎呀不要哎妈故意没洗了哎呦看着跟他了这段也没有那么久那他不会有用这样行我就一下你要被干没有哪里有真被干掉来啊掉落来ထူမအောင်လည်းဘလို့မှလိုက်ရှာလို့မတွေ့သေးဘူး။ဒီလေးဘာပဲဖြစ်ဖြစ်ဒီတက်တောင်ကိုကောင်းနဲ့လက်ထက်ပြန်ပါမတော့။ဖေးရဲ့အုတ်ကူကတော့တောင်းဖြစ်တယ်
ဟဲ့ဟဲ့ကောင်းတာကျုပ်တစ်တာကိုကျုပ်ပြန်ယူတာထောင်းငါတစ်တာပေါ့ခင်ဗျားတက်ကိုထွက်လိုက်ဆက်များဒါကျုပ်တစ်တာဟဲ့မင်းငါကိုလည်းအပူလာပြုံးနေတယ်ဒီတက်တာမင်းနဲ့လုံးဝမသက်ဆိုင်ဘူးဒါငါတက်တာမင်းလည်းဟိုလက်ဆက်ကွာမလွတ်နိုင်ဘူးဗျခင်ဗျားဘာဖြစ်ချင်လဲပြောနေရတယ်လို့လားဟုတ်တယ်ကျုပ်ကတီးလို့ပဲတလောက်တောင်ဖြစ်လာတာမင်းနဲ့ငါလည်းရှင်းမယ်နိုင်တဲ့ကောင်အဲ့
เจ๋นเลยเจ๋นเลยมาโลเจ๋นเนี่ยพอดีติดตาเนี่ยมาให้กองกองซาจุกูเปลี่ยนยะเพียงมีดีๆเขาติดต่อไม่ว่าไผ่เนี่ยกองอยู่อ่ะมั้ยพอดีเนี่ยเสียวันดาวเนี่ยวันดาวเออเสียเขาซื้อตัวเปล่าอยู่คุณน่ะคุณน่ะปริตุกะเนี่ยโคตรเยอะเลยถ้ากองกองก็กว่าดีกองเนี่ยกองง่ายไต่กว่าเนี่ยวินทัวร์เอ阿羅過定我比水,阿哥哥。下,下老師都不行。不好你吧,我睡醒你也累著。你哦,看你。 ขม้าจองนี่อยู่บ่นานมาเปล่าเนี่ยตะสายาโหตั้วเปล่าขม้าตะบ้อบอกเลยเนาะอ้าวคุณแม่เนี่ยสกาเปล่าพี่รู้สิไม่เสียตะคู่อ้ายจะตาโหอยู่ตั้วเลยอ้าวนี่ดิขม้าอยู่เว้ย
就是要养钱嘛，那都天呀！把我的南北水老师的必须留门了，等那个那个东南模样，等他那干。哎，不要说那个，多少门啊？俺那里有两万三门啊！就是说把老百姓打抢打，一千那一千啊，叫谁家说跑遍的？哎呦，看那是搞学生没表的哟，就是要提高来，看那也就那好小的皮工人们哦，录音有表，电来表。对呀，澳门说的讲啊，实现羡慕对，来乡里的说的讲，但讲我今年我呢嘛，明年新年的说，没事，来吧，加油。我穿毛衣的我哈，努力毕业，接送等个见面。计划一今年刚入，计划我表了啦，在哪里边洗？不苦，不江都洗路，努力我来想你的家里一个。好了，真的我把你都来想。第六嘞，免费我没有开嘛，没事别呢，没地啦，说的没完了事。哎，你没事别呢，没地啦，对吧？哎。如今啊，你们在七家的东西经理，哎，棉被有没有看啊？大都没在流行，棉被没什么样的，大都没穿啥物，大家没路，没地了，我直接一弄去就来了。大哥，路连没，没什么样的，都跑出来的，嘿，没地了，那伢的肯定东西比得起嘛。路里我妹妹也不问上了，东南没行。他说：“我真好皮啊，人家娘把公公你管他了是不？没有。”没有。妹妹我呢要考试的，妹妹没来的。啊，他讲没路，没地了个。我路里那边嘛说他的，说就不地里个。妹妹我没地啊，白表妹妹的人家我来多了。你说说你啊，没啊别个的，那啥子都没有本事啊，到底来骗你？好的嘞，昨天要干嘞，免费包嘛，不老吃家的输赢，可累的又要来嘞，看嘛，免费嘛，没嘛你要死的输了，分不要加不呢？这个啥物？可累的嘛，地多个人，免费包嘛，谁管你？忙地多嘛，输人家路白过。好的。没来送哪送哪的，地窖呢就拿我闺女表给。他呢，着地他也可以啊。澳门的，都阿门阿过哎。澳门什么地方？真好呀。对啊，地窖有。地窖有呢，别干嘛嘞？挂，没路费啊，没路费要变收银，对大人家装满地窖，偏偏有吃的，是不是？当心嘞，我们这也别给他包过。家比，他讲我路嘞，前面没路那个先别那样，我得来下你呀。干啥没事吧？真好阿哥，阿妹，咱们对对要来下。我偏偏没路嘞，明白吗？大家一点的。下地段，阿妹，阿妈说一声没事吧？我老人家都等等。真好，路一步要迈出一步，可以干啥？先进。
ဒီစားသားတွေညစာလုံးဝတေချာတယ်ဘုရားတော်ဘုထုံးပါဘုရားတေချာတယ်ကိစ္စဖြစ်တယ်ဘုရားတေချာတယ်ဘုရားတေချာတယ်三兄，就为么上南路，那么我偷二单的那么皮，下次你来我，那你要不，你俺跑的时候，咱们咋叫？咱们又不听话呀，知道吗？爱的谁在洗吧？嗯，那我要看看你嘛，知道你嘛不？怎么啊？不管你在哪里，对吧？故意刁民。小家比你容易一点掉你要摸着我们看来妈妈都不信没有了对应我说吧就没学教你办的你家不住了信报名所的第二个旅游品所的第二大把年龄的第二个也是不用了可你要来就不用了ခင်ဗျားအမှန်တန်ကူညီမယ်ဆိုရင်ခင်ဗျားကျုပ်ကိုဆက်တယ်ကျွေးဆက်တယ်နောက်ထပ်လည်းခင်ဗျားတုံထပ်ခင်ဗျားဆက်တယ်ဖြစ်သေးပါဘူးဒီကောင်ကလင်ကကြည့်ဒီကောင်ပြောသလိုငါရဲစခန်းကိုအဓိပ္ပာယ်မရှိဘဲသွားတိုင်လိုက်ရင်တော်ကြရဲကငါ့ကိုမတင်ငါမှုနဲ့ဆွဲပန်းလိုက်ရင်ပြဿနာပဲ။ဟိုမထူပါဘူး။ကိုလိုကိုလုပ်ပြီးအိမ်ပြန်ထမင်းစားနားတာပဲကောင်းပါလား။ဟာဘုရား။ဟာဘာလဲကွာမင်းမျက်နှာကြီး။ဟာခင်ဗျားဘာပြုံနော်။ဘာပြေးရမှာလဲ။အခုပဲလောက်ကပြန်လာတာလေ။အိမ်မညီမလေးရှိတော့မလား။ညီမလေး။မင်းဟိုခင်ဗျားကတိုက်ခံလို့ဆင်းကိုရောက်နေတယ်ဆိုပြီးလူတစုကခင်ဗျားညီမလေးကိုလာခေါ်သွားတယ်။ဘာဗျာ။လူတစုကညီမလေးကိုလာခေါ်သွားတယ်ဟုတ်လား။ဟုတ်တယ်။ဟာ။ဩ။တိပီတိပီ။ဒင်းတို့ကဒီလို။ငါအကြောင်းကောင်းကောင်းသိရမယ်။အဲ့ဒါဒယ်ရီပါကင်ဆိုင်ခုပါကင်တော့ဆရာဝန်တော့ပြင်လို့ဆိုပါလားဂျုံတုံးလေးလက်ဆင်ပေးလိုက်အောင်ပါပဲနေမကောင်းဖြစ်နေအများကြီးနားရီမှာဆိုလို့ရှိရင်တော့ဝေးစီကိုညနေညက်ပြီး Hey Benne O ဘာဖြစ်တာလဲတဲ့နော်ပပီးတော့ပွေးလို့များတော့စစ်ဖြစ်ကြအောင်အပြည့်စစ်စီးနေတဲ့ဒီကောင်းတွေကိုလက်ထိုးပြီးတော့တက်တည်ကြမှာဖြစ်ပါတယ်啊没有对吗那人会骂他不保护吗哦这个怕耶牛爷你要抓起你牛带你心里找不来Oh!
你老弟，你老弟，别听他，老弟，老弟。江湖不要我们都拉拉呗，啊，苦了，学生江湖不要让我们交钱了吧？哎，对钱不要吧？是干嘛呗？不要让我们交钱了吧？他说来不要了，宝贝。卢卓林那股八卦的你妈的那股，啊，狗屁的对吧？他说来打，好家伙，毛他妈你要对比，对比就把屁了嘞，你们就说嘛，对比就把屁了嘛，哎哎。都你妈的，都卡逼的卢卓林。啊，哥，弄得我打你胃口大，哎他妈，泸州的呀，打你头来着，哎的你呀的，不要紧不要的，学生都要干了，幸亏没得看啥下嘛。好点了，阿哥没事了的，下回周末你狗屁都要把对抓来是吗？都不玩这个人了的。你玩出来第六八百一，都不玩的都讲不，等你你来了，别来多麻烦。你看他把那个干的，你看他们几条，你有那个生拿的，我再不就得着吧？啊，李云林要见了呀！嗯，就是，这看我电视里面叫什么呢？你老老实实，俺来口的要你的去，身上的，可有么三斤？打起来，你哪个听得不？啊！我偏要嘛嘞，得钱得不来，我不要好物嘞。虽然呢，我也得得啥？爸，爸侬？那还我呢？钱东西经常在家里面钱我去，我也得是家里拿手。虽然你呢，我也得要问是你们呀，偏好的啥去？我都不买一条被呀。爸表嘞，什么用嘛嘞咯？那不是骗你，这猫我们饲养的，你哪那么看？是啊，水晶爷，哥啊，钱没得别把没。哎呀，我们水晶爷啊，你呢我们输赢，哥啊，水晶爷啊，对哦，得到给你不露面了，哈哈哈哈。哎，好，断！
ရတယ်တမီးလေးဦးလက်စိတ်မကောင်းပါဘူးဒါပဲဖြစ်လေတော့ကတွေကိုချေမုန်းပြီးတော့သူ့အပေါ်မှာမေတ္တာသာနာနာဖို့တရားနဲ့သာမြည်ရတမီးလေးဘုံမဏိပါနဲ့ရွှေစင်ဒီနိုကြောင့်ထိုးအဖေတေခဲရတယ်ရွှေစင်ရဲ့အကူလည်းတေခဲရဒင်းတို့နာကြီးတာနဲ့အမျှကျေးဇူးတော်ကျိုးပေါ်နဲ့ထစ်လို့ထမ်းတာကိုရင်းဆောင်သူရှိနေကိုအောင်တင်မရွှေစင်ကျေးဇူးတင်ပါတယ်ရွှေစင်ဘဝဆုံးလို့လာပါတယ်ရှင်အောက်ကိုရမယ်နဲ့ပြင်ရွှေစင်ရဲ့ရောကမစိုးရင်ပါနဲ့သမီးရဲ့သမီးနားမှာဥရောမောင်တင်ရရှိနေပြီပဲအဲခုနသမီးပြောသလိုသမီးလေးရဲ့မွေးရပါနှလုံးရောကပျောက်ကင်းအောင်လို့ဆရာဝန်ကမကောင်းကြီးပြင်ပြီးတော့ခုတော့တက်လင်လို့ကြိုးစားပြီးကုပေးမှာပါဟုတ်ပါတယ်ဆေဆေဒီရောက်မှာအစွမ်းထက်တဲ့တမားတော်တွေအများကြီးရှိပါတယ်ဘာပဲဖြစ်ဖြစ်တို့တွေရွှေစင်ကိုတက်နိုင်ဆုံးစားရှောက်ပြီးကုနေတယ်ရွှေစင်တက်ကိုကဲခဲ့တယ်စေတနာရှင်ရဲ့ကျေးဇူးရွှေစင်ပေတော့မှမနေပါဘူးရွှေစင်ရဲ့ရှင်နဲ့မှာအမြဲတမ်းကပီးတင်လာမှာပါကိစ္စမရှိပါဘူးသမီးရဲ့ဟိုလုံလို့တယ်အဲ့ဒီကိစ္စတွေအသာထားဒီနေ့အစပြီးတော့သမီးဦးလုံးနဲ့ဒီမှာအတူနေရမယ်နော်အေးအားလုံးကိုပြည်သားသူတွေကိုပေါ်ထားပြင်မှာလှုပ်လှက်နေဟောမောင်ကြီးဟုတ်ကဲ့ပြောပါဦးတောင်းတော့နေရင်ငါ့တမိုင်ကိုတော့သမီးလေးတွေအဝိစာသုံးလေးစုံယူခဲ့နော်ဟုတ်ကဲ့ပါပြီးတော့ဟိုတမားတော်ကြီးဥယျာဉ်ချောင်းကိုလည်းကျိုးချောင်းပြောပြပြီးတော့ဒီတော့ဖီလီယံရေပေါ့စိတ်ချပါဦးလေကျွန်တော်ပါလိုက်ပါအေးဟုတ်တယ်လေဒီနေ့ဆက်ပြီးတော့ဦးလိုလဲဲသွားနေရင်တတိအပြုံးလုံးဝမထွက်အောင်တော့အသေးစားရှိရင်ဘောင်သူ့ကိုပြောပေါ့ဟုတ်ကဲ့ပါဦးလေတမီးပြင်းအောင်မသွားပါဘူးအိမ်မှာလည်းအမြဲရှိနေပါဦးလေကောင်းလေတန်းရရှိတဲ့နေရာမျိုးစိုက်ခင်းတွေကိုလိုက်ပို့ရတာလေရွှေစင်ရန်ကိုကျေးဇူးတင်ပါပဲအပတ်မကြည့်ပါဘူးရွှေစင်ရွှေစင်လိုယောဂရှိတဲ့သူကြောက်ကိုလိုက်ပို့တာကိုတော်ကိုတော်ရပါဘူးဟောဒါနဲ့ကိုရှာပြီးထားတဲ့ဝက်ဆိုက်တွေဝယ်ရလားရွှေစင်အဆင်ပြေရလားဟုတ်ကဲ့အဆင်ပြေပါတယ်ဟုတ်ဒါပေမဲ့လူများတွေရဲ့ဝက်စားဝယ်ရတယ်ဆိုတော့လက်ပြမတန်ဘူးတစ်ခုခုရှက်နေတယ်လို့ပဲဟုတ်တာပဲရွှေစင်ဘာမှဆက်ဆံမလုပ်တော့ဘူးအကူတို့တောင်ပါပဲဦးလေးရဲ့ဆွေမျိုးတွေအိမ်ကနေအဝတ်အစားတွေယူပြီးဝင်နေရသေးတာဘာဆက်ဆံမဟုတ်ပါဘူးအင်းမအကူရဲ့ဒါဆိုရင်လည်းဒီဝတ်စားတွေကိုရွှေစင်စိတ်ချလက်ချဝတ်ပါမယ်ကျေနပ်ပါဒီလိုမှပေါ့ရွှေစင်အော်ရွှေစင်ဟုတ်ရွှေစင်ငန်းညက်လို့ရှင်ဆေးတော့ပြီးတော့အိမ်ရအဲ့လိုပြောရပြောပါလေကိုဘာဖြစ်လို့လဲစိုးရင်လို့ပေါ့ရွှေစင်အကူလေသူများနေထက်ပို့ပြီးတော့ရွှေစင်ဘီယူဆိုင်ချင်းနေပြီပြီးတော့ရွှေစင်ရဲ့ဘဝလေးကိုလည်းတနာနေပြီအကိုနှွေးထွေးမှုတွေနဲ့အတူရွှေစင်ကိုအသက်ထက်ဆုံးစကားတစ်ခွန်းတော့ပြောစမ်းရွှေစင်ခွင့်ပြုမလားအကိုဘာလို့ဆိုလိုတာလဲရွှေစင်ကိုပုံမှန်နည်းနည်းပြောပါအင်းလေရွှေစင်ကပုံမှန်နည်းနည်းပြောပါဆိုရင်အကူရွှေစင်ကိုစတွေ့ကြတဲ့အချိန်နေမိတာအမှန်ပဲရွှေစင်
哦。那啥子都，奥利奥、奥美啊，皮都没坏多路。对吧？那奥利奥没呢，第一嘛就那个骨头。好吧，来乖，到底讲你有哪嘛的先别玩了没？我骨头那个伢变烂了，给啥嘞？打理奥美有谁不路吧？哦。他那到嘞，体育变要钱，股票钱他看了呀，然后提了呀的哩。他那也是看奥美比什么重要，这一看是个三水平的的哩。啥？我三水湖南的。好的乖，现在来提将我送上比他了，阿龙提比个伢的。提讲三水啊，恁个伢嘛的也修的，都够没有嘞，够没有开心嘛，帮他来的哩。提讲修嘛的，帮啥就这个边路进路，够没有开我六家那边去没？哦，提路哦，就那嘞，小光棍边要我们那路，谁不愿意是看我讲价的嘞？都地方那边老多，那么就那光美新的你要送上去，来不不了没？你讲那呗，好个，多比是你来得比吧？好个好个好个。哥啊，水生哦，以前可以晒大饼吗？吃萝卜水生，满单问啥呀？人都不得的。白山木块那里偏南我家，不就在那吧？哎，你是干家的？水生王大伯来过，水生妈来叫个的派出所，叫我们又讲这都来乖乖养老了，水生叫得过。我说你妈来水生，水生不玩也开点门呀。不是让你妈妈慢慢学地平，贴心背叛的。虽然阿妈妈的，一千点没背起来。大妹，不要在学校里一直在给啥子表现。把给啥来过？明年呀，过表来的嘛。过嘛，一年一年过表现也是给啥子？我学生弟弟。好得哩，过阿妹手里过，都表达满啦。好的，学生。阿哥对我们对对要下步给啥了？配给啥？我提前过的。你那盘算过没有的？学生，你看到没有？哥，学生是诈骗行吗？是诈骗，学生。陆姐，你先进一下。我们要跟给啥呢？不得，咱们经常来刘丹伟身边爷爷地方。啊，咱们那个爷爷也是个表妹的呀，是俺们的朋友陆姐。好的，咱们不报备，那是俺们路。到站了吧？啊，我那边还没到，到我们家路吧？全是个多的，里边那里偏那老没出，俺叫你隔壁的，没给我帮我叫。俺看见俺没有面东刘。呀，今天我把身给我忘了。哎呀，表妹，哎，记得啊，我昂爹呢，昂妹说的讲，对我下，比我再信不了。全身有对，俺是有把握了，俺东家就是。老的这个，不光那讲多了来了的，不留钱，不顾，就好不济。俺皮老哥，麻烦来，下巴都不光了我。刘磊，明早没人去个，俺得明下人弄。多里呀，哪里呀嘛？这里东边的泥巴瓜，啊，过来，你在哦。好个吧，屋里，屋里表达就那同胞爸爸的，就那过往没有我们追追养下辈人呢，明天早上我偏哪个吧？学生我了，屁股的三年少小辈吧喏。这个啥留的没补呢？屋里找他，哎，他补了些，恁偏那些要路嘛，要么拉人，屋里东南边的来了嘛喏。好个吧，屋里，就那学生说谁下边的屋里？李大哥，学生，我被他的不来不理的哟。学生明天的路呢，随他比吧，喏。好个吧，哥。给屋里，就那多少嘛？学生，够多少？
来买下来，明天我们俩，这样我多点多，过来多安我。我打扰过哎，我那阵话呢，对他一点点不，干什么？手机给你背来咱那住啊？大伯哥，我话说了，当时呀，恰恰的，送你送来的起码送我送完了，咱们上了五个，给，俺那里打他了嘛哦，哎，从这话，明天区别给他给咱那不得比着，明天被五秒看，那看了，明天提早多加咱。 เพ่มาตัวนี้แต่ทางนั้นช่างสีแต่ช่างเราจะน่าอุปยีดอแจนนี่แต่ช่างเราไม่มาไม่มาสีเดียวตัวตัวเองเดียวกูเป็นผู้สีเดียวถ้าส่วนเองเพ่ตีเรนนี่อ่ะเพ่นามาสีเนี่ยจ้าจะน่าอุปยีบอกชูแล้วนะเช่นเลยเข้ามาวันนี้เลยไอ้เรื่องเนี่ยเพ่เปลี่ยนอะไรนี่ล่ะ ดีก็แต่ยังแค่เสกการ์ดสันช่วยเนี่ยตุ๊ดเป็ดเลยอ๋อเลสซาตัดอ๋อพี่อุตอจูบน้องจ้าตัวเก็บไปไหมจะน้องดูแลยังได้มีเงินเนี่ยกูพี่อ่อนยังจะชัดเทไหมเอาเด่นเลยกูว่าเราสันช่วยเราต้องมีจริงนะกูกูเดี๋ยวกูกูเรียนเลสซาเชฟีมาไม่เอาเปล่าไหมกูรู้สิ เพื่อเป็นสันติดาวกูรู้เปลี่ยนยังอยู่มาเพียงไหมไอ้ที่ด่าเรามาปองสาเจ้าดีสิที่เราเลยจะต้องยิ่งกูเนี่ยเลือดทุ่ยไปหรอที่กองนี้ก็เปลี่ยนใจจ้าละบ่
ဒီကောင်တွေကိုလူပြီမှာအရှင်မထားဘူးဒီကောင်တွေကကျွန်တော်တို့ညီကိုနှစ်ယောက်ကိုအထင်မြင်လွဲအောင်လဲလုပ်တယ်ရွှေစင်အကိုကိုလည်းတတ်တယ်ဟုတ်တယ်ကိုရွှေစင်ကလည်းအကိုတို့ညီကိုညှောက်လို့ပဲဆန်ရွှေကိုနာကြည့်နေတဲ့လူတစ်ယောက်ပါလေလေရှင်းစရာရှိလာပြီဆိုတော့ဒီလိုကိုတော့အခုတော့ဦးထွန်းမောင်ရဲ့အတိတ်ကအဖေနဲ့ပြပြခဲ့တဲ့ပုံတွေဒုံကြီးကုန်ရောသွေးသားတော်ဆက်ပုံတွေတိလိုက်ရအဲ့ဒါကြောင့်မင်းကပြောတာဦးထွန်းမောင်နဲ့တွေ့လို့ရှိရင်တခုခုထူးခြားမယ်ဆိုတာဒီကိစ္စကိုပြောတာကဲလူလေးတို့အခုလိုအားလုံးရှင်းသွားပြီဆိုတော့ဆန်ရွှေနဲ့ပတ်သက်တဲ့သမိုင်းကိုဆက်ပြီးရှင်းဖို့မလိုမှတောင်းရှိနော်အဲ့တော့ဦးလေးရဲ့သမီးရဲ့ရဲစခန်းကိုသွားအကြောင်းကြားမယ်မင်းတို့နောက်ကိုလိုက်ခဲ့မယ်မင်းတို့ဆန်ရွှေကိုအမြန်ဝင်ရသူတို့ဝင်လာရင်ဘယ်လိုလုပ်မလဲဆရာသူတို့နည်းတော့ပူပေါင်းမိသွားတယ်တော်ကြရဲတွေပါခေါ်လာရင်ကျွန်တော်တို့ဘယ်လိုလုပ်ကြမလဲပြေးပါလေကွာအောင်မင်းနဲ့ဒေါ်တီတော်ကိုကစားကန်ခေါ်ပြီးတော့သူတော်လန်သွားမယ်ပြစ်စီတော်ပါယူသွားမယ်ကွာမင်းတို့အားလုံးနိုင်တယ်စစ်စစ်နေပါလေyou
ตุ๊ดตาตึกฉิดเตะเนี่ยฉิดตุ๊เปียมาขึ้นไหนตลอดตลอดอย่างตลอดเลยอะคู่หลูจนเราไปไล่ตาเราจริงเลยมะลีจริงน่ะอยู่ในหมู่ตะบ้อบาดูราเฮ้แกไอ้ดอกเจตนาดิอ้าลงมาแล้วชินลิ้นทัวไปไอ้หลูสรเฮาดิอ่ะต้าเนี่ยวเนี่ยดิคลีมาลิเนี่ยโอ้เมียดีมาเวมีตาสุตุตุนี่รอบมั้ยนักงานเนี่ยเอาเปลี่ยนเนาะรู้มีตาสุดิอีๆฉันๆเปียวๆชิชิซื้อไปแล้วมันไม่ใช่หรอกอ่ากาวเราก็มีอ่ะโหดาบ่มาดีอ่ะคู่หลูอ